ထက်တန်ရွာသုံးမှုရဲ့နောက်ဆက်တွဲရည်ကြီးရေးရှမ်းမှုတွေကြောင့်တောင်သူကြီးတွေစိုက်ပျိုးထားတဲ့စဘာအပအဝင်တင်းနဲ့ဤကပေါင်းများစွာဟာရှုံးလွန်တွေအောက်ရောက်ရှိပြက်စီးခဲ့ကြပါတယ်တောင်သူလယ်သမားတွေအနေနဲ့ဘလို့အခက်အခဲတွေရင်ဆိုင်ကြုံတွေ့နေရလဲ။ကုညီကဲဆဲသူတွေကရောတောင်သူကြီးတွေကိုကုညီပေးနေတာမျိုးရှိနေလားဆိုတော့ကိုဒီကနေ့စစ်အတွင်းကသတင်းစကားများအစီအစဉ်ကနေတင်ဆက်ပေးသွားပါမယ်ရှင်။ရှာဂီမုံတိုင်းရဲ့နောက်ဆက်တွဲအနေနဲ့မြန်မာနိုင်ငံတဝန်မူတဲထန်စွာရွာသွန်းခဲ့ပြီးမြို့ပေါင်း56မြို့နယ်မှာရေကြီးမှုဖြစ်ပွားခဲ့လို့တင်းနဲ့ချီတဲ့သူတွေရေပေးတင်ခဲ့တယ်လို့စပါအပါအဝင်တင်းနဲ့ဧကပေါင်းအများအပြားရေနှစ်မြုပ်ပျက်စီးမှုဖြစ်ပေါ်ခဲ့ပါတယ်။စစ်ကောင်စီကရေပေးတင်သူပေါင်း၄သိန်းနီးပါးရှိတယ်လို့ထုတ်ပြန်ထားပေမဲ့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရုံး UN ဥချကတော့6သိန်းကျော်ရှိတယ်လို့ဒီလ16ရက်ကထုတ်ပြန်ပါတယ်။ရေပေးကြောင့်စပားနဲ့တီးနှံမျိုးစုံ A က6သိန်း4တောင်းရေဝင်နှမြုပ်ပြီးစိုက်ပျိုးရေးလုပ်ငန်းသုံးကျွဲနှောင်းအပါအဝင်ဒရိစံမျိုးစုံ1သိန်း28,000တည်ဆုံးခဲ့တယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒါပေမဲ့ဘလောက်ဧကပျက်စီးဆုံးရှုံးခဲ့တယ်ဆိုတာကိုတော့ထည့်သွင်းမပြောဆိုထားသလိုမြေပြင်မှာဆုံးရှုံးမှုဟာအခုထက်ပိုများနိုင်ပါတယ်။အနာသိန်းစစ်ကောင်းဆောင်ကတော့မက်ရှလာ၂ရက်မှကြောက်ရွံ့ခဲ့တဲ့တောင်သူလယ်သမားနေမှာ2023-2024ခုနှစ်အတွက်စပိုင်းစိုက်ဧက18တန်းပဲမျိုးစုံဧက10တန်းစီထွက်တီးနှံဧက8တန်းကျော်အပါအဝင်တီးနှံစိုက်ဧက38တန်းကျော်စိုက်ပျိုးထားတယ်လို့ပြောဆိုထားပါတယ်။ဒါကြောင့်အခုရေးပေးမှာပျက်စီးဆုံးရှုံးတာဟာစုစုပေါင်းစိုက်ဧကရဲ့6ပုံ2ပုံနီးပါးဖြစ်ပါတယ်။အနာသိန်းစစ်ကောင်းဆောင်ကတော့ပျက်စီးသွားတဲ့တီးနှံတွေပြန်လည်စိုက်ပျိုးဖို့ထောက်ပံ့ငွေနဲ့ချင်းငွေတွေပေးအပ်နိုင်ရေးစီစဉ်ဆောင်ရွက်ဖို့လိုအပ်တယ်လို့မနေ့ကကျင်းပတဲ့သဘာဝဘေးအန္တရာယ်စီမံခန့်ခွဲမှုဆိုင်ရာအစည်းအဝေးမှာပြောဆိုထားပါတယ်။ဒါပေမဲ့လက်ရှိရေးပေးချက်လေယာဉ်ဧကပေါင်းများစွာဆုံးရှုံးခဲ့ပေမဲ့လည်းပြန်လည်ထူထောင်ရေးမှာစိုက်ပျိုးရေးနဲ့ပတ်သက်တဲ့မျိုးစေ့ဓာတ်မြေဩဇာပုတ်သက်စေစတဲ့အကူအညီတွေမရရှိကြသေးဘူးလို့တောင်သူတွေကပြောကြပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးစပားဆက်ဧကစိုက်ပျိုးထားပြီးတောင်သူလောက်တက်နှစ်40နီးပါးရှိတဲ့မန္တလေးတိုင်းဝမ်းတွင်းမြို့နယ်တပြေးသာဒေသခံတဦးကအဲစိုက်ပျိုးလေးလေစိုက်ပျိုးတိုင်းလမ်းပေါ့ကုန်းသွားတာလည်းဟိုဟာတမဲ့ဒီဝန်မျိုးနေရဆိုလို့ရှိရင်အားနေတာဆိုလို့ရှိရင်တော့များပါလေဟုတ်တယ်ဆိုလို့မရတော့ဆက်ပြေလည်းပြီးတော့ဝင်ရှင်နေတဲ့စင်သာတော့ဆက်ရကြတယ်များတော့ဘူးနော်အဲဒါမှဆိုင်နေရှင်နေတဲ့ဆိုင်ချိုးကြောင်းနေတော့ဆိုင်လို့ထုံထုံပိတ်ချိန်ပေါ့ဗျာအကြီးနာတော့ဆိုင်လို့မရဘူးဆောင်းကြီးနာပဲအချက်တုံတော့ပါလို့ပဲဆိုင်လို့မရဘူးဒီနိုင်တော့ဘယ်နိုင်တော့ပြုံးပြပါရလဲအကုန်ပြုတ်ပြီနောက်တော့ဆောက်တာလည်းရှင်းမရှိတော့ဘူးအဲ့ဒီတပိသာကျေးရွာမှာသူ့ပိုင်လဲဆက်ဧကတာမကသူ့ရွာမှာရှိတဲ့လဲထောင်းကြီးရေနစ်မြုပ်သွားတာကြောင့်ဆုံးရှုံးမှုတန်ဖိုးတင်းထောင်းတောင်းချီတယ်လို့သူကဆက်ပြောပါတယ်ရေကြီးမှုတန်ခံရတာပြင်းထန်တဲ့မန္တလေးတိုင်းရမဲတင်မြို့နယ်မြင်းနာရွာမှာဘိုးဘွားစင်ဆက်လဲလုတ်ကင်လာတဲ့အသက်40အရွယ်အမျိုးသမီးတဦးကတော့စိုက်ပျိုးမြေတွေရေနစ်မြုပ်ခဲ့တာနဲ့ပတ်သက်ပြီးအမစပားတွေကိုနှုံထိုးသွားပြီစပားရရတလားကျော်သွားပြီစပားစပား3လားဆိုလို့ရှိရင်ရုပ်ရိတ်သိမ်းရတာလေ3လားကျော်4လားဆိုတက်တန်းပေါ့တက်တန်း3လားစပားရှိတယ်4လားစပား5လားစပားရှိတယ်အဲ့တော့ခုကတလားအကျော်ကြီးတလားအနည်းဆုံးနေရှိသွားတဲ့စပားတချို့ကကျတော့ဟိုစပားကိုကျွေးရတယ်အားသေးတွေကျွေးပြီးပြီတချို့ကပေါင်သက်သေးတွေတစ်ဖြန်းနဲ့လောက်ကလုတ်ပြီးပြီအဲ့ဒါအောင်မှအဲ့လောက်လာတာရောက်သွားတဲ့ဥစ္စာကိုအခုနှုံးနေထိုးတယ်နှုံးနေထိုးတယ်နှုံးနေတယ်မဟုတ်တယ်မဟုတ်ပဲနဲ့တုံးလို့တုံးစားတယ်ခုလိုရှိရှိနေနေတခုရပြမဆိုတော့ဓာတ်လို့ခေါ်ရမှာတုံးနေပေါ့တသမအကြီးရောတသေးရောအများကြီးရောလို့ဓာတ်ထိုးပြကြပဲနှစ်ပေလောက်လဲဆိုတုံးပေအနည်းဆုံးလောက်တက်သွားပြီမှာအတော့အဲ့ဒီအောက်ထဲမှာစပားပြင်းနေမြုပ်သွားပြီသူစိုက်ထားတဲ့စပားဧက3ဧကရှိပြီးတဧကကိုစပားတင်းတရာနီးပါးထွက်ကတင်းတရာကိုမြန်မာငွေသိန်း30ကျော်ရပြီးရေကြီးမှုကြောင့်တင်းတရာနီးပါးသူ့အတွက်ဆုံးရှုံးခဲ့ရတယ်လို့သူကဆိုပါတယ်။ရေပေးတင်ပြည်သူတွေကိုကူညီကယ်ဆယ်တဲ့နေရာမှာထမင်းထုတ်ဝေတာအုတ်ခွက်ပကံတွေကိုလှူနေကြပေမဲ့လေတောင်သူတွေအတွက်ရေရှည်ရက်တီရာမှာလိုအပ်တဲ့စိုက်ပျိုးရေးခန္ဓာနဲ့ပတ်သက်ပြီးကူညီရာတစ်ခုမှမရှိသေးဘူးလို့လည်းတောင်သူလေသမားတွေကဆိုကြပါတယ်။မရှိဘူးမအခုကအဲလူတေသွားတဲ့အိမ်ရဲ့ဟိုအဲရပြိုလူနီးပါးဖြစ်တဲ့အိမ်ရဲ့အဲ့အိမ်လေးကိုနေလို့မရတယ်ပဲဓာတ်တွေထိုးတဲ့အိမ်လေးအဲ့လိုမျိုးပဲအစာရေစာနဲ့အဲ့လိုအဝတ်ထည်လေးတွေအသုံးဆောင်အဲ့လိုမျိုးလေးပဲထောက်ပံ့နေတောင်းသူလဲသမားအတွက်ဆိုတာဟာကိုမှမထောက်ပံ့သေးဘူးပါတယောက်ကိုမှမလာသေးဘူးမအမေမြန်လည်းမရှိသေးဘူးဒါအမားတို့ကပထမဦးဆုံးလေးပဲသူတို့ရောဟာစပားကိုအဓိကထားစိုက်ပျိုးတာဖြစ်ပြီးပဲအနေငယ်လေးစိုက်ပျိုးတယ်လို့ဆိုပါတယ်လက်ရှိမှာတော့စပားဆိုင်ဖို့ပြိုးပင်တွေထောက်ပံ့ပေးနေအောင်စပားဆိုင်နိုင်မှာမဟုတ်ဘဲလေယာဉ်တွေထိန်းချောင်နေတဲ့နှုံးတွေကိုဖယ်ရှားပစ်ဖို့အချိန်ယူရအောင်မယ်လို့တောင်သူလယ်သမားတွေကဆိုပါတယ်
မန္တလေးတိုင်းဝမ်းတွင်မြို့နယ်တဲတော်အုပ်စုကြောက်ဦးကြီးရွာမှာတောင်သူလုတ်တန်းနှစ်40ရှိတဲ့အမျိုးသမီးကတော့ဟုတ်စက်ပြောဖို့ဆိုရဲအစင်ကိုတွားလို့မရတော့သေးဘူးပေါ့နော်မပါလဲဆိုဆော့ဆော့လို့ကဟိုပါလဲနှစ်ပေးချော၃ပေးချော၄ပေး၅ပေးလောက်အဲ့လိုမရတော့အမရင်နောက်ထိုက်ထိုးတာအနည်းအများရှိတာပေါ့အများဆိုရင်ပုံမြင့်တယ်ပေါ့အနည်းဆိုရင်တော့၃ပေးလောက်အနည်းဆုံးရှိအဲ့လိုနေရာကဒိုက်တီကိုဖယ်ရှားပြီးတော့ဖယ်ရှားပြီးရမယ်ညီမတို့လက်တင်နဲ့လုပ်ဖို့တော့မဖြစ်နိုင်ဘူးညီမတို့လုပ်အဲ့လိုညီမတို့လက်နဲ့ထယ်လို့ကတော့ဘလို့မပြီးမှမဟုတ်ဘူးအဲ့အရာတွေကိုအရင်ဖယ်ရှားပြီးမှဒါပြီးမှသာဟိုစိုက်ပြို့ဖို့မျိုးစီးတို့ခွန်ရဲစရိတ်တို့ဒါမျိုးတွေမှတုံးပေးရမှာပေါ့အခုပထမကတော့အဲ့ဒီစိုက်ပြို့ဖို့မတွေ့ဘဲနဲ့ဓာတ်ကြီးဖယ်ဖို့တော့ဘလို့လုပ်ရမှမသိဘူးမှာအစီရင်တော့ဆွဲတော့ဆွဲနေကြပြီဒါပေမဲ့ချက်စီးဖြစ်ဖို့ကမပေါ်ဘူးဟိုငုံကြီးဖြစ်သွားတာဆိုတော့တချို့လေဘွက်တွေဆိုရင်ကိုယ့်ဘွက်သူ့ဘွက်မမမီတော့ဒီဒီရေးဖြစ်သွားတာဆိုတော့ဒီပြန်လဲဝါဖြစ်ဖို့တော့ဟိုမလွယ်လာဘူးပေါ့သူတို့မှန်ကြတော့ဆွဲလို့ဆွဲနေတာဟုတ်လက်တော့ပြင်းချင်းချက်ကူညီတဲ့အပိုင်းနေတော့ဟိုမျိုးဟိုပေးတဲ့အပိုင်းနေရှိတာပေါ့ပေးတဲ့အပိုင်းနေတော့ဟိုဘောအခုလိုအပ်တဲ့ပစ္စည်းတွေဟိုရေးပေါ်ရေးကြည့်နေတဲ့ကဏ္ဍတွေကိုပဲစတင်ပြီးတော့တောင်းတဲ့ခေါင်းကြီးတဲ့သဘောပါဟိုအလူချင်းလာတဲ့အချိန်တော့ပဲစဉ်းကြည့်ပါလိအလူချင်းအလူချင်းပြတ်သွားပြီဆိုရင်ဒီကိစ္စတွေကနောက်တော်ကိုတော့တော့လေအောင်ဒုက္ခရောက်နေနေအများကြီးတွေ့ရတယ်။တောင်သူတွေအနေနဲ့စစ်ကောင်စီနဲ့အလှရှင်တွေစီကအခုအညီမရရင်အတုံးလုံးကြီးမားစွာနဲ့ချင်းဝင်ရယူမှာဖြစ်တဲ့အတွက်စိုက်ပျိုးရေးဆိုင်ရာလှူဒန်းမှုတွေထောက်ပံ့ပေးမှုတွေကိုမျှော်လင့်တယ်လို့ရေဘေးသစ်တောင်သူတွေကဆိုကြပါတယ်။ဒီအနေပြိသက်တွေအနေနဲ့မိမိတို့ဒေသမှာရှိတဲ့စစ်ရေးအခြေအနေတွေနဲ့အတူတိုက်ပွဲအတွင်ပြင်မိနေတဲ့အခြေအနေတွေနဲ့ပျောက်ဆုံးနေတဲ့မိသားစုဝင်တွေရှိခဲ့ရင်ကျမတို့ရဲ့စစ်အတွင်ကတရင်စကားအစီအစဉ်ကိုဆက်သွင်းနိုင်ပါတယ်။ဒီအနေအဖွဲ့သားတွေကပြိသက်ကြီးတို့ချစ်ခင်ရသူတွေနဲ့ဓာတ်ရိုက်မဟုတ်ရင်တော့အနည်းဆက်ဆုံးတရင်တွေကိုတည်ဆောင်လာပေးပါမယ်။စစ်အတွင်ကတရင်စကားတွေကိုပြပုတ်ခြင်းနဲ့ဆိုရင်တော့ဒီအနေရဲ့ page messenger ကနေတစ်စက်လိုင်းဆက်သွယ်ပြပုတ်နိုင်ပါတယ်ရှင်။